ပါဗေကင်းလုံလုံကြပါစေလို့ဒီပီတီဗီဖွဲ့သားများကထူထောင်လိုက်ရပါတယ်ဒီကနေ့ပီပီတီဗီရဲ့သတင်းအစီအစဉ်များကိုစတင်ပြသပါတော့မယ်ခင်ဗျာကျွန်တော်ကတော့လူမှမှာမြန်မာပြည်သူတွေဟာကမ္ဘာမှာအကာအကွယ်အကင်းမဲ့ဆုံးနဲ့အဆိုးရွားဆုံးလူမှုအကျပ်တဲတွေကိုကြုံတွေ့နေရတယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့ပြောခွင့်ရပုဂ္ဂိုလ်စတီဗင်ဒူဂျာရက်ကပြောဆိုလိုက်တဲ့သတင်းကိုတင်
ဒီထဲမှာမြို့သမီးရဲ့ကလေးငယ်တွေလည်းများပြားပါဝင်နေတာတွေ့ရပါတယ်။တရားရသူတွေလည်းထောင်ချီရှိနေတယ်လို့ကုလသမဂ္ဂလူခွင့်ရုံကပြောကြားကြောင်းအတွင်းမှုချုပ်အန်တိုနီယိုဂူတာရက်ရဲ့ပြောခွင့်ရပုဂ္ဂိုလ်စတီဖင်ဒူဂျာရက်ကတနင်္လာနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့တာဖြစ်ပါတယ်။အခုဆိုစစ်တပ်အာဏာသိမ်းတဲ့နေ့လာတဲ့ရောက်လာနေပြီဖြစ်ပြီးမြန်မာနိုင်ငံရဲ့အခြေအနေဟာလည
เสียหน้าตีเนี่ยเชิงอาซาบีสิ่งนั้นเยอะเลยจำพันในเนื้อหมูเรียกว่าเสียเปียเสียกูที่ซาบีตัวเนี่ยอะไรลูกคุณรัตมากาท่านี่พ่อเรียกว่าพิสูจน์จังเลยตัวก็เปลี่ยนเลยเปลี่ยนไปบ้างเลยในงานเนี่ยเชนี่รีพูดสมแล้วแต่สัญญาพ่อสิ่งที่ดีก็ส่วนหนึ่งพิเศษจะบอกเป็นเชื่อเป็นยาวอย่างเงี้ยลูกคนยี่เรียกว่าลีซ่าไลน์นั่นเองเนี่ยยามาสิ่งที่ก็พันสิ่งที่ดูอารมณ์เปลี่ยนลบไปบ่คุณรัตมากาตัวเองมุ่งจะอันตัวนี้กูรักส
ုံနေတာဖြစ်ပါတယ်စစ်ကောင်စီမိသားစုဝင်တွေရဲ့ပြည်ဝင်ခွင့်အချက်လက်တွေကိုဩစတြေးလျအစိုးရကစတင်စစ်ဆေးနေပြီဆိုတဲ့သတင်းကိုဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်ဩစတြေးလျနိုင်ငံထဲမှာရှိနေတဲ့အာဏာသိမ်းအကြမ်းဖက်စစ်ကောင်စီဝင်တွေရဲ့မိသားစုဝင်တွေစစ်တပ်မိသားစုတွေအပေါ်နိုင်ငံတွေကနေနှင်ထုတ်နိုင်ဖို့နဲ့သူတို့ရဲ့ပိုင်ဆိုင်မှုတွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးမှုတွေပြုလုပ်ဖို့ဩစတြေးလျလွှတ်တော်အမတ်တွေနဲ့မြန်မာအရေးလှုပ်ရှားသူတွေကဩစတြေးလျအစိုးရကိုတိုက်တွန်းခဲ့ကြပါတယ်ဩစတြေးလျအစိုးရကသူတို့ချမှတ်ထားတဲ့ပိတ်ဆို့တန်ခတ်မှုတွေချိုးဖောက်ထားသူတွေရှိရင်အတိပေးနိုင်မှုအတွက်နိုင်ငံသားရေးနဲ့ကုန်သွယ်ရေးဝန်ကြီးဌာနရဲ့ဝက်ဆိုက်မှာမတ်လအတွင်းကထုတ်ပြန်ကြေညာခဲ့တာတွေ့ရပါတယ်အဒီနောက်မှာမြန်မာအရေးလှုပ်ရှားသူတွေကသူတို့စုံစမ်းသိရှိထားတဲ့စစ်ကောင်စီမိသားစုဝင်တွေရဲ့အချက်လက်တွေကိုဩစတြေးလျအစိုးရထံကိုပေးပို့ခဲ့ကြတာဖြစ်ပါတယ်စစ်ကောင်စီမိသားစုဝင်တချို့ဩစတြေးလျနိုင်ငံထဲမှာနေထိုင်နေတာနဲ့ပတ်သက်လို့ပြည်ထရေးဝန်ကြီးဌာနကစုံစမ်းမှုတွေစတင်နေပြီလို့စတနီမော်နဲ့ဟာရက်သတင်းစာမှာဖော်ပြခဲ့ပါတယ်အခုလိုမြန်မာအရေးလှုပ်ရှားသူတွေတင်ပြတဲ့စာရင်းနဲ့ပတ်သက်လို့မြန်မာစစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုအလေးထားပြီးဆက်လက်ကင်တွယ်သွားမယ်လို့ဩစတြေးလျအစိုးရကစာရေးပြီးတုံ့ပြန်ခဲ့ကြောင်းလည်းသိရပါတယ်စစ်ကောင်စီမိသားစုဝင်တွေကိုဘယ်လိုစစ်ဆေးမှုတွေပြုလုပ်သွားမယ်ဆိုတာကိုဩစတြေးလျအစိုးရကထုံမပြောခဲ့ပေမဲ့လူအခွင့်အချိုးဖောက်မှုတွေအတွက်အရေးတကြီးဆောင်ရွက်ရမယ်လို့တုံ့ပြန်ထားတယ်လို့ဆိုပါတယ်မြန်မာစစ်တပ်ကကျူးလွန်နေတဲ့ကြောက်မက်ဖွယ်ရာအကြမ်းဖက်မှုတွေနဲ့ဆက်လက်ဖြစ်ပွားနေတဲ့လူအခွင့်အချိုးဖောက်မှုတွေကိုပြစ်တင်ရှုတ်ချကြောင်းဂျာမန်လူအခွင့်အကော်မရှင်နာကော်ဖလာကပြောကြားလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဖေဖော်ဝါရီ1ရက်နေ့စစ်တပ်ကအာဏာသိမ်းယူပြီးတဲ့နောက်မှာမြန်မာနိုင်ငံအတွင်းဆက်လက်ဖြစ်ပွားနေတဲ့လူအခွင့်အရေးချိုးဖောက်မှုများနဲ့ပတ်သက်ပြီးဖက်ဒရယ်နိုင်ငံသားရဲ့ယုံကလူအခွင့်အရေးမူဝါဒနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာဖက်ဒရယ်အစိုးရကော်မရှင်နာဘာဘဲကော်ဖလာကမနေ့ကမေလ10ရက်နေ့မှာကြေညာချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။မြန်မာစစ်တပ်ရဲ့လူအခွင့်အရေးချိုးဖောက်မှုတွေအထူးသဖြင့်စာနာပြသူတွေလူအခွင့်အရေးတက်ကြွလှုပ်ရှားသူတွေနဲ့သတင်းမီဒီယာတွေအပေါ်ပြင်းထန်တဲ့လူအခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးအစိုးရခန်းစားတွေကိုအစဉ်တစိုက်စောင့်ကြည့်နေပြီးအခြေအနေတွေကိုလည်းအထူးစိုးရိမ်မိတယ်လို့ကြေညာချက်မှာဖော်ပြတာပါတယ်။ကြောက်မက်ဖွယ်ရာကောင်းတဲ့အတိုင်းအတာနဲ့ကျူးလွန်နေတဲ့အကြမ်းဖက်မှုတွေနဲ့ဆက်လက်ဖြစ်ပွားနေတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပြစ်တင်ရှုတ်ချကြောင်းနဲ့နိုင်ငံရေးသမားတွေလူခွင့်ရေးတက်ကြွလှုပ်ရှားသူတွေအလို့သမားသမဂ္ဂတွေအပါအဝင်အရက်ဖတ်လူအဖွဲ့အစည်းတွေငြိမ်းချမ်းစွာဆန္ဒပြနေသူတွေစီးပညာရှင်တွေလူပညာရှင်တွေနဲ့သတင်းမီဒီယာတွေအပေါ်စနစ်တကျဖမ်းဆီးအရေးယူနေမှုတွေကိုချက်ချင်းရပ်တန့်ဖို့အာဏာသိမ်းမှုကိုဦးဆောင်ခဲ့တဲ့မင်းအောင်လှိုင်နဲ့သူကိုတစ္ဆာခံနေတဲ့လုံလုံရေးတပ်ဖွဲ့ဝင်တွေကိုတောင်းဆိုလိုက်တာဖြစ်ပါတယ်။ဒါအပြင်မကြသေးခင်ကအာဆီယံထိပ်သီးအစည်းအဝေးမှာအတည်ပြုခဲ့တဲ့သဘောတူညီမှု၅ချက်ကိုချက်ချင်းအကောင့်ထဲပို့ဖို့လဲစစ်ကောင်စီကိုတိုက်တွန်းနှိုးဆော်ခဲ့တာတွေ့ရပါတယ်။ဆရာနာရှင်အမြင့်ဖြတ်ချိန်မုံရင်းနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ကိုပေါ်ဆောင်သွားမယ်လို့နိုင်ငံတကာရောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေကကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။
နိုင်ငံပေါင်း55နိုင်ငံကနိုင်ငံတကာရောက်မြို့သားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်60ကျော်စုစည်းခဲ့ပြီးမနေ့ကမေလ10ရက်နေ့မှာမြန်မာဒီမိုကရေစီအရေးအတွက်အစည်းအဝေးတစ်ရက်ကျင်းပခဲ့ကြောင်းသိရပါတယ်။အစည်းအဝေးဆုံးဖြတ်ချက်အရအာဏာသိမ်းစစ်ကောင်စီကိုဆက်လက်တိုက်ပွဲဝင်ဖို့အခိုင်အမာဆုံးဖြတ်ခဲ့ကြပြီးနိုင်ငံတကာရောက်အဖွဲ့ချုပ်ရဲဘော်ရဲမေတွေအနေနဲ့ NUG အစိုးရ, CRPH နဲ့တိုင်းရင်းသားလက်နက်ကိုင်အင်အားစုတွေကိုဗန်နာရီနိုင်ငံရေးစီးရေးနှိပညာစတဲ့အပိုင်းတွေမှာပုံမှန်ထိရောက်စွာဆောင်ရွက်နိုင်ရေးအတွက်ဆက်လက်လှုံ့ဆော်တင်တာတွေကိုတင်ပြဆွေးနွေးကြံပေးခဲ့ပြီး လုံငန်းကော်မတီတရက်ကိုလည်းဖွဲ့စည်းခဲ့တယ်လို့သိရပါတယ်။ကုတင်ဆက်ပေးမဲ့သတင်းကတော့အမျိုးသားညီညွတ်ရေးအစိုးရပြည်စမအကြိမ်အစိုးရအဖွဲ့အစည်းအဝေး9မြင်းဆောင်2021ကိုဒီကနေ့မေလ10ရက်နေ့မှာကျင်းပပြုလုပ်ခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြည်စမအကြိမ်အစိုးရအဖွဲ့အစည်းအဝေး9မြင်းဆောင်2021ကို ဒီကနေ့မေလ10ရက်နေ့မှာကျင်းပပြုလုပ်ခဲ့တာဒုတိယသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းနဲ့ပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများနဲ့အတွင်းမှုများတက်ရောက်ခဲ့ကြပါတယ်။ဒီအစည်းအဝေးမှာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကအဖွဲ့အမာစကားပြောကြားခဲ့ရာမှာမိမိတို့အစိုးရဟာတိုက်ပွဲဝင်အစိုးရဖြစ်လို့အခက်အခဲတွေရှိပေမဲ့ဝန်ကြီးဌာနတွေအားလုံးဟာတ
ပြည်သူတွေကလည်းအမတန်ကိုအားရဝမ်းသာနဲ့ကြိုးစားခဲ့ကြပါကြောင်ပြည်သူတွေဟာအာနာသိန်းဆေးအုပ်စုရဲ့ဖိနှိပ်မှုတွေအောက်မှာဒုက္ခမျိုးစုံခံနေရတာဂျပန်တရားတည်တည်ရှိသွားပြီဖြစ်တာကြောင့်ပြည်သူတွေကိုအပြည့်အဝကာကွယ်ပေးနိုင်မဲ့ PDF ဖြစ်တာကြောင့်စနစ်တကျပုံမှုချိတ်ဆက်ဆောင်ရွက်စီခြင်းမှာကြောင်းယခုဆိုရင်တိုင်းနယ်ပြည်နယ်တွေမြို့နယ်တွေမှာဆရာထက်တန်စွာဖွဲ့စည်းထားတဲ့ဖွဲ့စည်းတွေအသီးသီးရှိနေတာမို့အခြေဆက်မိမိဆောင်ရွက်နိုင်ဖို့ရည်ကြီးပါကြောင်းစီဒီအန်အောင်မြင်ကော်မတီလည်းဖွဲ့စည်းပြီးလာကြောင်းစီဒီအန်လုပ်ငန်းတွေကိုအရင်ကထပ်ပို့ပြီးထိထိရောက်ရောက်လုပ်ဆောင်နိုင်မယ်လို့ယုံကြည်ပါကြောင်းစီဒီအန်တက်သူ
ပြန်လဲပြင်ဆင်ရမရှိတော့တာကြောင့်အတီးပြီးဝေးပါကြောင်းထုံးမွာရာများနဲ့အညီဝင်းကြီးဌာနအနေဖြင့်ဆက်လက်ဆောင်ရွက်နိုင်ပါကြောင်းပြည်တော်စုဝင်းကြီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်ဆက်လက်ပြီးဝင်းကြီးဌာနအသီးသီးမှပြည်တော်စုဝင်းကြီးများနဲ့ဒုတိယဝင်းကြီးများကမြို့တော်ဝင်းကြီးဌာနလိုက်တင်ပြလိုတဲ့အခြေခံမူတွေဆက်လက်ဆောင်ရွက်လိုတဲ့လုပ်ငန်းစဉ်တွေကိုတင်ပြဆွေးနွေးခဲ့ကြပါ
ရပါတယ်ခင်ဗျာ ခုဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပြည်သူ့ကာကွယ်ရေးတပ်မတော်စစ်တပ်နဲ့တခုရဲ့ဖွင့်ပွဲအခမ်းအနားကိုမြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဝန်ကြီးဦးရီမောင်ကတဝန်လာပေးပို့ခဲ့တဲ့သတင်းပဲဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်တပ်နဲ့တခုကိုမနေ့ကမေလ10ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါတယ်ဒီစစ်တပ်နဲ့ဖွင့်ပွဲအခမ်းအနားကိုမြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမောင်ကတဝန်လာပေးပို့ခဲ့ပါတယ်ကာကွယ်ရေးဝန်ကြီးရဲ့တဝန်လာအပြည့်စုံကိုဖတ်ကြားတင်ပြပေးပါမယ်ခင်ဗျာရဲဘော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်စစ်တပ်နဲ့အမှတ်စဉ်1ကိုဒီကနေ့စတင်နိုင်ပြီဖြစ်တဲ့အတွက်ဂုဏ်ယူကြောင်းပြောလိုတယ်။ငါတို့တပ်မတော်ဟာတရားဝင်ပြည်သူအစိုးရကတည်ထောင်တဲ့တရားဝင်ပြည်သူတပ်မတော်ဖြစ်တယ်။ငါတို့ရဲ့စူးစီးညီညွတ်မှုငါတို့ရဲ့အင်အားငါတို့ရဲ့တူရတတ္တိအစွမ်းနဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုများကိုဟန်တာကာကွယ်တိုက်ဖျက်ကြရမှာဖြစ်တယ်။ငါတို့အသက်ဒီ၎င်းငါတို့ဘဝဒီ၎င်းငါတို့ပြည်တော်စုငါတို့နိုင်ငံတော်ငါတို့ပြည်သူများအထွတ်ပေးဆက်ထားပြီးသားဖြစ်တယ်ဒီပေးဆက်မှုဟာငါတို့ရဲဘော်ရဲဘက်အချင်းချင်းအပေါ်မှာလဲတည်စေရမယ်ရဲဘော်ရဲဘက်ဆက်ဆံရေးမှာ1အနစ်နာခံပါ2နှိမ်ချပါ3အချင်းချင်းကူညီရိုင်းပင်းပါဒီသဘောထားအခြေခံနဲ့ရဲဘော်ရဲဘက်စိတ်ဓာတ်ကိုငါတို့တည်ဆောက်ကြရမယ်ရဲဘော်ရဲဘက်စိတ်သက်ရှင်သန်နေသည်မငါတို့တပ်မတော်ဟာလဲရှင်သန်နေမှာဖြစ်တယ်။တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့များဟာ
Garu Pidu Kagoye Tamarone Letwe B Se Anashin Senate Chongye Federal Democracy Pidonzu Pobo Ye Twe Tu Dagua Taipwe Huen Twajama Pite Dajang Tanyena Lenakai Tona Ye Pwe Myama Yebo Myagule Garu Yebo Yebe Garu Ye Ni Ku Mya Pie Mayu Jayame Jim Shien Namashi Nine Lube Pidu Ludu Taukan Ape Mu Machine Garu Tamaro Hale Matishi Naibu Dajang Pidu Kawe Tamaroha Pidu Net Dare Pini Siame Pidu Go Miba Tapoe Mayubi Kawe Sanshau Jayame A Champa Sikong Siye Fewai Lata Yet Ana Timuha Pidu Go Sitinya Laitabe Pite Dise Poema Garu Pidure Lungere Atapong Yazwa Sunlo Pisa Kejayabi Pite Jasongare Tuegondu Bo Tisa Santido Apin Dise Puego Garu Nayong Tai Jayame Yama Pidu Alon Sitjun Boaga Lumyo Di Ti Taipue Winjayama Pite Sura Ati Belure Jirobo Aungyami Jimo Kawe Winji Nyuda Nyui Suya Pirongzu Namara Yama Nangado โอเคครับผมเออแล้วนอกจากก็อะคุณลักษณะปิดดูเลยบ่มาดิสิทธิ์ได้ทุจริตสัดส่วนพวกนี้ก็จริงแหละคําตลอดเลยกูดิย้ายย้ายเยสัดลอนเนี่ยปုံสันนี่เราตุ้ยย่าล่ะบ่นี่ดูดิผ่านตัวมั้ยนอกนี้จะเอาล้อมมั้ยเปลี่ยนย่ามั้ยสรุปหามิวบ่เนาะเอาแล้วตะคาโหเยสัดๆย้ายขึ้นตาดิหลูเมืองเว้ยมาดาမျိုးนี่เราตุ้ยเนี่ยแหละเออดิสิทธิ์ตาเนี่ยบ่จะเอาที่ดิหลูเมืองใส่ย้ายนี่ဝင်အောင်เอ่อลุกท่าล่ะเลยบ่จะเอาดิ
ဟုတ်ပဲငါလားရှင်းသက်ရှိလို့ရှိွားရောင်းလို့အဲဒီနေ့လိုမျိုးဖြစ်စင်နေမျိုးတို့ဒါတွေကတောက်လျှောက်မှာဒီစစ်သားတွေကတို့ရဲ့မိုင်းသွင်းခံရတော့တို့ကိုယ်တိုင်မသိတာဘူးနောက်ကလူတွေကဒါဘာပဲမြင်ရမြင်ရဒီလူတွေကငါတို့နဲ့ရင်ဆိုင်တဲ့လူတွေကငါတို့ရဲ့ရန်သူတွေပဲဟာလားဘလို့နင်းနေပဲရှင်းရှင်းငါတို့မနိုင်ငါတို့ပြန်ပြီးတော့လောက်ခံမယ်ဆိုတဲ့စိတ်ဓာတ်မျိုးတို့ရိုက်သွင်းထားနို
ပါတယ်ဟုတ်ကဲ့ပါအဲ့လိုမျိုးပဲတွားရတော့ โอเคပါအဲ့လိုမျိုးပဲတွားရတော့တို့တို့လည်းဟိုကမှနေခဲ့တော့တော့တွန်းဟာပြောရကျွန်တော်ရှင်းလေပဲသူကနိုးကွန်ပလိန့်ဆိုတာကိုတွားထားရတယ်တော့တော့တွားထားပြီးတော့မှကို့အထက်ကြီးကဲကိုကလန်လုံးရင်နေရာတွေအခန်းခံပြီးတော့မှတော့ဟုတ်လားရေရှည်တန်းစစ်မြေမှာဆိုရင်တော့ကို့ကဲကိုကလန်ကန်လုံးရင်ဒါပြစ်တက်လို့ရတဲ့အခြေအနေဒါတွေရရှိထားတော့နောက်တန်းဆိုရင်လည်းကို့အထက်ကြီးကိုအဲကျွန်တော်မှန်တာတွေမှားတာတွေဘာမှမရှိ
Yaji amani le auga mani le doyon ba pari ma ale mori da bo uri lai ni biyo ma lobe lai ba di di yaji te yaji o ada hu lo mi le soyon badu ma ma badu ma ma da yi yu ga di le shi da bo ada zona auchi se di di auchi ya yaji di di doyon ma nyin bai ngwen mi shi ubri ya nyin bai ngwen mi shi na biyen ada ane ya ya le nyin bai ngwen mi shi na biyen le shi ni da ma le doyon ya mi da du le loyon ho ba ga ta na ni na tain chou da le Midazu of Laudi Tango Dale, the Juru da Yaji, the Saturday win. Poor a poor, a poor a pity you da, a pity you, Druado, now Johnny light her up. But I'm only pitted where the Hugo in Siamese, who in the Ruma, and I did meet the Muloni or the Suiloni or O Bobby Bivini or Gonon Barragis and Pitted Dugu. I'm a Yan sign and a yard left chillado. Okay. Who set a tail, the Raman in Yakubono, the Raman who pipin Tazi Candiares or a million general Chani Arabi. That a Tommy Tazu when they are all. Does she general Chinity, Chinity, Nepatalu, Chini Panigu, Tinan Bamla body? Tibo Mabum Pulu don't the limit. The road did have a pipi, Madida, where Pipia, Duzuara, Mauda, the who, the old Halumiaba. Not the yellow relay, Dijarabo. Tibi Melule. Adru Melon Tana and Busura, Vedru Lakanar.
다이오 비자에 다 원래 비와인 하라 리바가 오 리료묘 표정 오 저로 리료묘 뼈네 손이 라리에 비마 표네 아리하고 두루 라 미네 두니 아래 손이나 두루가 테레마 하라 두루의 손이 왜리 다너 브리핑이 너 다나 포도 왜리 다리 러우다고 러우다 리아이야 아마이 주라고 두루 카이노와 니바오노네 러우비오마 샤우비오 젠테자라고 나 아마레 수레 하루 그러고 별로 드림만 변 자이고 맨날 진태네요. 아라리네 샤오비용 아테마 비오래. 그래서나 아테야 루리아래. 그러고 아빈 투어미아로 바마무디 월롱강네마베 빼미니로. 월롱강네마베 라다니자로. 아빈 저 무디요. 그러고 아빈 미요마 진태니라고 다 무디죠. 아이 드림만 변 자이에 드림 아마리오게. 그러고 야비요. 그러고 아피부 까마. 오케이 대인 봐. 아저씨가 오늘 떠나오래 건. 나 비행 아이랑 아라 소리요래. 뚜이미라고. 오케이 봐. 그 보물로 비두바가 예디제네 세보리 세다리래 타일레오도 저너로 보트발라라 뚜이야라 보리. 다음에 두루의 뼈자가야로 나오마래 아미아이 짠리래. 이름요 비두바가 예디제네 세보 세다리 시니래. 소라묘리래 저너 짜야래. 에러 디로 예디제네 세보 세다리가 포마. 벨루 아카케리. 저 말로 제트야 카케 니라래 뭐 달리래 신비 아비 봐. 아, 너나 배워드려, 너나 배워드려. 두루에 알아, 미다루에 소위 묘리 아로 니바오, 두루마 젠가오비로 촉다래 하시게. 나 위에 니다동아라, 다, 고에 알아, 이놈, 두베비 뭐, 너, 다리베비비. 두루가, 너, 두에 시우에네마 왜 퇴사하는가, 피대에 다리리에 톨라보, 케인에 바이네마 피라라. 나 루가래, 두루, 이, 너나 배워드려, 마리네, 그래 말이오 엄마 러브요 뼈나인 이래 니 타정네 루디야 바마 때 맞디 나우데 차가래 디바마가 나디 비두리아네 드로 용지 용비아메 나 되게 화라 루디야 선네데 후 돈래나 루디오 마오 민호 타나인네 도 아메 뉴베 종나 종나 비두바고 뼈 흘래디야 아정 미시우 수레 캔우제 묘 드로 웬영 아 드로 니네 뼈보 로드로 그초아리래 레드위 짜자 뼈보 로라오 너 달래니 달래디 수어로 두루 라마 마호바구 고 테레마레 쇼자 칸이라 다 니비마 아디 도마베 너 아이로 아이디 달래니 달래디 너 와마 피어로 꾸바다 고 테인야 뭐 이거네디 아쨈 뼈가로 고와마 칸우다레 너 마가오네 루가 블라우 뛰어와니니 블라우 바로우신니니 뽕니레 강어로 뽀마바베 너 반에 뽕나라 미야 뽕난 뚜안 두루아로 고나베 벨루루 묘라레 바로우데 수어로 니엔 다 바리시디 리시로레다 ဟုတ်လား ကျတို့ကတော့ တက်နိုင်များဒါ နေခဲ့တဲ့ တျှောက်လုံးမှာ ဘသူကတော့ ကို ဘာလုပ်တော့မလဲ ဆိုတာတော့ အကျိုးပြီး သတိထားမိတာပေါ့ ဒါကကိုရဲ့ တဝူးတဲ့ခံယူချက် ပြောတာပါ နော် ကျန်တဲ့လူတွေလည်း ဒီလိုမျိုးပဲ ဟုတ်လား လူတယောက်ကတော့ စကားပြောခြင်း ရုပ်ရည်ကြည့်တာမျိုး စကားပြောကြည့်တာမျိုး ဆိုရင်တော့ သူ့ရဲ့ ဘဝအကြောင်း နော် သူ ဘာလုပ်မလဲ ဆိုတာတော့ ဒါ များသောအားဖြင့် ခံမှန်းလို့ရပါတယ် နော် နောက်ပိုင်း တစ်ပတ် သူ့ရဲ့ အပြုအမူတွေ ပါတယ် ကြည့်ပြီး ကျတို့က အိမ်နေတယ်ဗျာ အဲ ဂလန်နေ ဒလတ်တွေ တပတ်ထပ်ဖို့ ကြည့်ကြမလို့ပါဘူး သူတို့မနေနိုင်ဘူး အဲ့လောက်တော့ တပတ်တော့ နော် မရေရ လေ့ကျင့် ပြီးတော့မှ ရောက်လာတဲ့ ကောင် ဆိုရင်လည်း အဟ ဟို သူတော်မှ လုံနိုင်တရားပဲ ကိုယ်တွေ ကျန်တဲ့ လူတွေ အများကြီးက ဘာလို့ အဲ့ ဒလန် တယောက်လောက် တော့ မလုံနိုင်ရပါ နော် အရေးကြီးတဲ့ ကာလတွေ ရှိတယ် သူတို့ ပြန်မယ် ဓာတ်တွေ ရှိတာ မှန်နေ ဒီလို ကောင် မျိုးတွေ ကို ဒါ သတိထားပေါ့ ကျတို့လည်း ဒီလို သတ်မှတ်တယ် ဆိုရင် ဒါ သဘောထားပါ တိုက်တူတူ အရေးကြီးတာတွေ ပြီး မသိနေ ပေါ့ နော် ရှင်းရှင်းလေးပဲ ကျတို့ကတော့ အများမ်း ပြောသလို ကိုယ့်ဘာကို တယောက်တည်း ကျန်နေလဲ ဒီ မကောင်းတဲ့ စနစ်ကို တွန်းလှန် ပါမယ် လူတို့ပဲ ကိုယ့်ဘာကို ဒါ နော် ယုံကြည်ကြပါ သူတို့ ဘာတွေ comment နေမှာပဲ ဘာတွေပဲ ပြောပြော ဘယ်သူတွေပဲ ဘယ်လို ခံစားခံစား ဒါတော့ ကျတို့က ကိုယ့် ခံယူချက် ပေါ့ကို အိုင်ငိုင် မှာပဲ ယက်တီရဲ့ နော် ကိုယ့်ရဲ့ ဒါ လူ ကျတို့ ခံယူလာတော့ ရှင်းနေပြီ လူ ဆိုတာတော့ နော် ကြား ဆိုတာတော့ တည် သွားရင် အရေးကုန် ကျန်တာ ပေါ့ လူ ဆိုတာတော့ တည် သွားရင် နာမည် တော့ ကိုယ့်လုပ် ရက် ပေါ့ကို မူတည် ပြီးတော့ ဖြစ် နေမှာပါ Okay, 와. 그, 보무 니네, 디, 세아나신, 똘란 니네, 룽에리고, 시피냐, 데미니, 루전, 띠아바레. 아니, 니 탈리레, 블라우, 티, 키, 양, 니블레, 띠비아지야. 야우바레. 응? 알라베, 보루야. 오케이, 오케이, 와, 제주, 와보. 에러, 나도 쿠가로, 니, 세아나, 데미고, 비두리가, 니비로, 다, 똘란, 니자레, 보리. 다파가, 시타가, 레베, 예, 세, 네, 네, 무리, 룸, 니레. 그럼 디테일이가 실사 비로
ဘလို့ဖြစ်လာနိုင်လဲပေါ့ဒီအခြေအနေလေးနဲ့သုံးသပ်ပေးပါဦးခင်ဗျာဒါတော့ပြည်သူတွေရဲ့လုံကတော့ဟုတ်လားမလို့ကျင်တော်ဘူးလို့ဒါလုံအောင်ကိုယ့်ရဲ့ဆန္ဒကိုအသက်တောင်မှလီမထားပဲပေါ်ထုတ်နေကြတာပဲเนาะဒါမျိုးဖြစ်စဉ်ကြီးလဲဟုတ်လားကျန်တဲ့နိုင်ငံဖြစ်စဉ်နဲ့တို့တို့နိုင်ငံဖြစ်စဉ်နဲ့မတူပါဘူးเนาะမတူဘူးဆိုတာကဒီနိုင်ငံကကျန်တာနဲ့မတူတဲ့အကြောင်းအရာတွေအများကြီးရှိတယ်ဗျเนาะဒီသဘောတရားကြောင့်လည်းမတူတာပေါ့အဲ့တော့ပြည်သူကလုံအောင်မလို့ကျင်ဘူးလို့တတ်မှတ်ထားတဲ့အရာတခုကိုတို့ကလည်းပြည်သူကိုကာကွယ်ပါတယ်ဆိုပြီးတော့ပီကက်နေရပီကက်နေမျိုးမှာเนาะပြည်သူကမလို့ကျင်တာကိုပြည်သူကိုကာကွယ်မယ်နိုင်ငံတော်ကိုကာကွယ်မယ်ဆိုပြီးတော့ပီကက်နေတာမျိုးဗျနော်သူကချစ်တာပြည်သူကိုချစ်တာမဟုတ်နိုင်ငံကိုချစ်တာနိုင်ငံဆိုတော့မြေပေါ့ဗျာမြေပေါ်မှာတော့ဘာဒီပါလဲဆိုတော့တပါဝဝတယံသာဒတွေနော်ကျန်တဲ့ဒီကောင်တွေတခြားဟုတ်လားတွင်းထွက်ပစ္စည်းတွေအကျန်တာတွေလိုချင်တာပေါ့အဲဒါကြောင့်ကျွန်တော်ကပြည်သူကိုချစ်မှလားနိုင်ငံတော်ကိုချစ်မှလားဆိုရင်နှစ်ခုလုံးကိုချစ်ရမယ်လို့ပဲကျုပ်ကတော့ပြောချင်နိုင်ငံတော်ကိုလည်းချစ်ရမယ်ပြည်သူလည်းချစ်အဲ့နှစ်ခုတွေကတစ်ခုခုကိုဖယ်ပြီးတော့ရွေးလို့တော့မရဒါနှစ်ခုလုံးညအများနဲ့တွန်တွဲနေရပါအဲ့တော့သူတို့ကတော့ဒါဟုတ်လားမြေကြီးကိုပို့ယူတော့သူတို့ရဲ့လူတွေတော့သူတို့ဒါအတင်းကရောတတ်နေဦးမှာမရှိချောက်လဲဒါအဲရှိချောက်လဲသူတို့ကမဖြစ်ပါသေးနဲ့ပဲမြုံမဲပါတယ်နော်ကိုဘကအတီတရားရပြီးတော့မှာပဲဟုတ်လားတခြားနိုင်ငံသွားပြီးတော့ပဲနေလဲနေကြဒါပေမဲ့ပြည်သူတွေကိုပြည်သူအာဏာပြန်ပြီးခဲ့နော်ကျန်တဲ့လက်ရှိဟိုဘက်မှာနေတဲ့စစ်သားတွေလည်းအကုန်လုံးဒါတဲ့တည်းကထွက်ပြီးတော့မှဟိုဟာဖြစ်လိုက်နော်ကျန်တဲ့ပြည်သူတွေသူဟာပြည်သူတွေလည်းအုံနောက်တွေအများကြီးရှိပြီးသားနော်တော်တဲ့ကလေးတွေလည်းရှိပြီးသားဘာမှစိတ်ပူမနေနဲ့နိုင်ငံတော်ကြီးကိုသူတို့ဆက်ကာကွယ်နိုင်နော်အဲ့တော့နိုင်ငံတော်အတွက်ဒီဘာတွေညာတွေတကားနေရှောက်အော်နေမဲ့စားကိုယ်စိတ်ကိုပြက်ပြက်တတနော်စွန့်လွတ်ရဲမှာပဲစစ်သားကောင်းတယောက်ဖြစ်လာတယ်စစ်သားကောင်းတယောက်ဆိုတော့စွန့်လွတ်ရဲမှာစစ်သားကောင်းတယောက်ဖြစ်တယ်နော်ရိုးရိုးစစ်သားဆိုတော့တနက်ကင်လာပြီးတော့မှစစ်သားထားအော်နေအကျန်းဖတ်နေဘာမှမကူပါဘူးအဲ့တော့ဖြစ်ပါသေးတယ်လို့ပဲမျောလင်းနေပြတခါလေးမလိုလားတာတွေပြောရင်တကယ်ဖြစ်သွားရင်မကောင်းဘူးတို့ကတော့ဒါငင်းငင်းညံ့နဲ့ပဲဖြစ်သေးခြင်းနဲ့ဒီသူကပြီးတဲ့ပြည်တံကိုသူ့ဘာသာသူဒါမလွဲမသွေယူရမယ်အဲဒီဂျားထဲမှာရှိနေတဲ့ဂျားစင်ကဟဲ့လားကိုယ့်ဘာသာကိုဟဲ့လားနိုင်ငံတော်ကာဝယ်မှာတွေမကာဝယ်မှာတွေဘာမှရှင်းဟိုဟာဖြစ်မနေပဲနဲ့ဟဲ့လားကိုယ်လန်းကိုဒါကောင်းတဲ့လန်းကိုထွက်သွားလိုက်ရင်အရာအလုံးကပိုပြီးလှပသွားမှာနော်အခုတော့တိုင်းပြည်ကဒါဒီကောင်တွေလှုပ်တာနဲ့ဟိုပဲမတော်တော်ကြီးကိုပြက်စီးနေတော့လေသူတို့ကပို့ပြီးတော့တိဆောက်ရဖို့အချိန်ပိုကြာသွားတာပေါ့ဟုတ်ကဲ့ပါတက်ထဲမှာကြံခဲ့တဲ့ဘုံကြီးရဲ့တပည့်တပန်းတွေလှုပ်ဖို့ကိုင်းမဲ့တငယ်ချင်းတွေနောက်ဆရာသမားတွေပေါ့လေဘုံဒီနေရာနေဘာများပြောကျင်သေးလဲခင်ဗျတပည့်တွေကတော့ဒါသူတို့ကောင်းတဲ့တပည့်တွေအများကြီးတွေ့ခဲ့ဘူးလေကျုပ်တပည့်တွေကိုလည်းကျုပ်တန်းအောင်တင်တားရှိပါတယ်နော်ဘယ်တော့တောင်ရှိတယ်သူတို့တောင်မှမအဲ့ဒါစားဖို့မရှိတဲ့တို့တို့ငတ်ပြတ်နေတဲ့ကာလမျိုးတွေလည်းအများကြီးကြုံခဲ့ရတယ်ဒီမှာတို့တို့တော့မစားဘဲနဲ့ကုတွက်ခွင့်မှုတွက်ဆိုတော့ဓာကျွေးတဲ့တန်ရောစင်တွေအဲ့တို့တို့ဒါနော်တို့တို့တက်နိုင်နေမြတ်ပြုစုဆောင်လျှောက်ခဲ့တာကြီးဒါတွေတို့တို့ဘယ်တော့မှမမေ့ပါဘူးနော်အဲ့ဒါတငယ်ချင်းတွေကျန်တဲ့ဆရာသမားတွေနဲ့ပတ်သက်ရင်လည်းတို့တွေပျော်ရွှင်ခဲ့တဲ့အတူတူနော်လက်တွဲပြီးတော့တိုက်ပွဲဝင်မယ်ဆိုတဲ့တစ္ဆာတွေလည်းငါတို့ကတော့ဘယ်တော့မှမမေ့ခဲ့ဘူးတို့ပဲတစ္ဆာဆိုတဲ့ဟာဒီတိုင်းပြည်အတွက်နဲ့ပြည်သူအတွက်ကိုပို့ပြီးတော့အလေးထားတယ်လူတူတယောက်နဲ့တန်တာတွေမဟုတ်ဒီတိုင်းပြည်ပြည်သူတွေကြားထဲမှာတော့ခုနပြောတဲ့တငယ်ချင်းတွေရောနော်ဒါတပည့်ဟိုဘာတွေရောတို့အတင်ပေးပြီးရဲ့အောက်ကလက်အောက်ကဆရာတွေရောအထက်ကဆရာတွေရောဒါတွေအကုန်ပါတာပေါ့အဲ့တော့ကိုဘကမှန်ကန်တဲ့လမ်းကြောင်းကိုရွေးပြီးဆိုရင်တော့တို့ဆိုခဲ့တဲ့တစ္ဆာတွေကတော့နော်အတူတူပြန်ဖြစ်သွားမှာအဲ iPad တစ်ဖက်ကကြည့်ပြီးတော့မှအဲ့ဒါမင်းကတစ္ဆာဖောက်ပဲတစ္ဆာစူးလိမ့်မယ်လို့ပြောသလိုဒီဘက်မှာလည်းပြည်သူတွေကတော့ဒါကျွန်တော်တို့မှန်မှားရွနဲ့လမ်းကြောင်းတွေကိုရွေးနေတော့အဲလိုပြည်သူတွေရဲ့တစ္ဆာလည်းစူးနေမှာအဲလိုမှန်ငန်းတဲ့လမ်းကိုပဲကိုယ့်ဘာကိုရွေးကြပါတို့တွေတယောက်နဲ့တယောက်နော်တစ်ချိန်တော့တည်သူရှင်ဘက်မှာကွာဒါရုံးကန်လှုပ်ရှားခဲ့ပြီးတစ္ဆာတွေထိုးခဲ့ပြီးမှဒီချိန်မှာတယောက်နဲ့တယောက်ပြန်ပြီးပြစ်ခတ်ရတဲ့မျိုးကိုလုပ်ကုန်မလုပ်ချင်နော်ကိုယ်သူတို့နဲ့မှမဟုတ်ဘူးဘယ်သူနဲ့မှမလုပ်ချင်ကိုယ့်ဘာကိုအေးစည်စည်လေးဖြစ်သွားတာပဲတိုင်းပြည်အတွက်ပူပေါင်းပါနော်ပြည်သူတွေလည်း၎င်းနဲ့အကျိုးမဲ့တည်နေတာဘာလို့မှမတူတက်မှလည်းအကျိုးမရှိအကျိုးမရှိတဲ့လောက်ရဲ့ကိုတတ်မလောက်ပါနဲ့လို့အဲလက်ရှိမှာသူတို့ခက်ခဲနေရတယ်တော့သိပါတယ်ဒါဆိုပေမဲ့ဟာတနေ့နေ့တစ်ချိန်ချင်းဟာအကြောင်းအရာတစ်ခုခုမျိုးဖြစ်ခဲ့ရင်ပြည်သူနဲ့နော်တိုင်းပြည်မျက်နှာကိုကြည့်ပြီးတော့မှန်ကန်တဲ့ဘက်ကိုရဲဝဲဝင်ပဲ
ဖွက်လာကြပါကိုယ့်ရဲ့လုံခြုံမှုကိုရပြီဆိုရင်ရဲဝံပါဝင်ပါလို့ဒါလေးတော့ပြောချင်တာဟုတ်ကဲ့ပါပြည်သူလူထုတို့တခြားဖြည့်ဆွက်ပြီးပြောချင်တာရှင်လည်းပြောပေးပါဦးခင်ဗျပြည်သူတွေဘက်ကတော့ဒါတို့လုတ်ပြီးကြလေအများကြီးပြည်စုံနေပါပြီနော်တို့လည်းသွန်းသွန်းဆွသားမှုတွေအများကြီးနဲ့ဒါဟဲ့လားဟိုတို့မျိုးထဲမှာခံစားနေရတာတွေကိုလည်းတို့လမ်းပြီးတော့တွေးပြီးတော့စဉ်းစားကြည့်ရတော့ရင်ထဲတော့မကောင်းဘူးပေါ့ဗျာဟုတ်တယ်မှဒီဘက်မှာလည်းတို့ဒါတက်နိုင်နေများကြိုးစားပြီးတော့နော်ကြိုးစားပြီးတော့ဒီကိစ္စကြီးကိုမောက်လုံးဝအောင်မြင်တော့အောင်တို့ပို့ပြီးပြင်းပြင်းထန်ထန်ကြိုးစားပြီးတော့ပြန်လာခဲ့ပါအပြည်သူတွေလိုချင်တဲ့ဟာကိုရအောင်လုပ်အောင်အားလုံးလည်းပါဝင်ပြီးတော့ဒါတက်နိုင်တဲ့ဘက်ကနေပဲအားလုံးပဲပါဝင်ဖို့လည်းအသင့်ပြင်ထားဖို့လိုတာပေါ့နော်လက်ရှိနေတာမှာ၎င်းနေနဲ့အကျိုးမဲ့အသက်တွေကိုမတည်စေနဲ့နော်သူကအဲ့လားနေရာတိုင်းမှာကုချက်ချင်းထားဖြစ်ချင်းလို့မရတဲ့အကြောင်းအရာတွေအများကြီးရှိအဲ့တော့လက်ရှိနေတာမှာကိုယ့်ဘာကိုနေနဲ့နော်ဒီကိုယ်အသက်လည်းမထိခိုက်အောင်ဘလို့ရုန်းကန်ရမလဲဆိုတာလဲဒါတွေကိုနော်ဒီကိုယ်ရဖြတ်တန်းလာတဲ့ဘဝအတွေ့အကြုံနဲ့ရှင်ပြီးတော့လူကြီးတွေရတဲ့တခြားတင်ပေးရမလို့ဖြစ်တယ်လို့လူငယ်တွေရလည်းကိုဖြတ်တန်းခဲ့မှုတဲ့အသိဉာဏ်နဲ့တခြားစဉ်းစားဖို့လိုတာပေါ့နော်ဒါမျိုးမှာပဲတရဖက်နဲ့တစ်ဖက်ကနာကြီးကြတွေပူနေလာပြီးတော့သူတို့ရဆုံးရှုံးမှုတွေလည်းပူလျော့နေသွားမှာပေါ့နော်လူများရှိမှအလကားနဲ့အကျိုးမဲ့တည်ပြလိုက်လို့ဘာမှမတူပါဘူးတကယ်နဲ့အဲ့ဒါသူရဲကောင်းဖြစ်ခြင်းမဖြစ်ခြင်းတွေဒါတွေကအဲ့ဒါလူအသက်ရှင်ပြီးကြံနေပြီးတော့ရှေ့ဆက်လုံမာတွေကလုံနိုင်ပို့ပြီးတန်ဖိုးရှိတာပေါ့။မဟုတ်တော့ပြည်သူတွေအနေနဲ့ကျတို့ဟာဒီနေပဲအတီးတီးမှာနေသက်တွေတော့အတီးတီးမှာဒါသူကနဲ့သူဟာဒါကြီးကိုရအောင်ပြန်လုံမယ်ဆိုတော့လူငယ်တွေလည်းဒါအများကြီးဖြစ်နေပါပြီ။နော်ချင်းပေါ်သူတို့သိရင်ရတဲ့တော့ပူတာပါသေးတယ်။မသူတို့ဘယ်နေရာဒေသတခုမှသွားပြီးတော့ဘာမှလုံနေလဲဘာမှမဖြစ်ဘူး။ကျတို့ကဒါနေနဲ့မှအေးဆေးဖြစ်နေပါအဲ့ဒီဖြစ်နေပြီတော့သူကလေ့ကျင့်နေကြပြီနော်တက်မြောက်တင်တာတွေလည်းတက်မြောက်ပြီးသွားပါပြီဟုတ်လားကျတို့ဒါတို့ဘာလို့နော်အဲကျန်တာတွေနည်းနည်းလေးလိုနေသေးလို့လေ့ကျင့်တာလေးနည်းနည်းလိုနေသေးလို့ဆက်လုပ်အဲ့တော့ဘာမှမပူနဲ့အထဲမှာရှိတဲ့ကလေးတွေကိုပေါ့ကျန်မာရေကို view site နော်လူကြီးတွေကလည်းတိကျတာတရားနည်းလဲမှန်အောင်ဟိုဟွာတွေကိုပြော့ပြောက်နော်ပြီးရင်ဒီနိုင်ငံတကာပို့ပြီးအာယုံဆိုင်လာအောင်ငင်းငင်းချင်းချင်းနဲ့အခုဆန်တော့ကိုပေါ်ထုတ်ထုတ်ကတော့ရှင်းပြောရင်ဘယ်သူတယောက်မှမတည်သေးဘူးကိုတိုင်းပြရလူတွေအကုန်လုံးကအတိုင်းပြတော့ရဲနာတွေပါပဲနော်ရဲနာရွှေတွေငွေတွေထက်တိုင်းပြရလူတူကပိုကံမှုရှိနော်အဲ့တေဝါတဲ့လူတွေမှာမှာတကယ်ကိုဟာလာတော်တဲ့သိပ္ပံပညာရှင်မျိုးအောင်းဆောင်ကောင်းတယောက်ဖြစ်လာမဲ့လူမျိုးတောက်ဆုံးသွားရင်ဒါတိုင်းပြတော့အရန်နဲ့နာတော့ဒါကြောင့်တူတယောက်မှဒါမတည်သေးဘူးဘယ်သူပဲဖြစ်ဖြစ်အကုန်လုံးလူဆိုရင်လူသားရဲ့တံပိုးကရှိပြီးသားအဲနောက်တစ်ခုတက်ပြနေတာဒီဘက်မှာတက်ပြပြောနေတာတို့ကျန်တဲ့ဟာဒီဘက်ကအဖို့ကြီးလဲသူကနေသူပြင်ဆင်နေပါတယ်တိတ်မကြတော့တဲ့ကာလမှာနော်ဒါပြည်သူတွေအားလုံးလိုချင်တဲ့ဟာကိုတို့လှုပ်ဖို့အတွက်ပြည်သူတွေနဲ့နော်အနီးကလာပြီးပူးပေါင်းမှာပေါ့အဲချိန်ညင်ကိုပေါ့တရက်တားနဲ့နော်တို့ဘာတွေပဲဆွန့်လုံးကဆွန့်လုံးကဒီအောင်ဝဲကိုရအောင်ယူမယ်ဆိုတဲ့စိတ်မျိုးနဲ့အားလုံးဝိုင်းပြီးယူသားကြမယ်လို့မျှော်လင့်ဟုတ်ကဲ့ပါဘုံဘူးဟိတ်တော်ကြီးအခုလိုမျိုးမအားလက်တဲ့ကြာ PPTV ကိုအချိန်ပေးပြီးတော့မိကုန်းနေဖြေချပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီအားလုံးဒါပြန်မှချမ်းတော့ကိုတို့လည်းချမ်းပါပါရေတော့ဘူးအောင်ရမီရေတော့ဘူးအောင်ရမီဒီအကြောက်တရားကိုကျွန်တော်တို့ဘယ်လိုရင်ဆိုင်အန်တုကြမလဲကျွန်တော်တို့တွေအနေစီရင်ဆက်စိုးရင်ပူပန်မှုတွေခံစားနေရမှာမလွဲမသွေပါပဲဒီစိုးရင်ပူပန်မှုတွေကအဓိကအဖြစ်အကြောက်တရားကနေစီးဆင်းမြဖျားခံလာတာပါဒီအကြောက်တရားကဘာကိုကြောက်တာလဲဆိုတာကျွန်တော်တို့ကိုယ်ကိုယ်ကိုပြန်ဆန်းစစ်ဖို့လိုအပ်ပါတယ်
ောက်စရာတွေကတော့ဒီမတရားသဖြင့်အလူရခံမှာမတရားသဖြင့်ဖမ်းဆီးခံမှာနှိပ်စက်ခံမှာတပ်ဖြတ်ခံမှာစသဖြင့်အများကြီးရှိနေပေမဲ့ဘယ်အရာကြောက်ဖို့အကောင်းဆုံးလဲဆိုတာကိုမေ့နေကြရင်ဒီအပေါ်ကအရာတွေကိုပဲအာရုံပူရောက်ပြီးအချိန်တိုင်းကြောက်လန့်တုန်လှုပ်နေရမှာပါဒီစစ်မှန်တဲ့ဒီမိုကရေစီမရတဲ့အပြင်ခေါင်းဆောင်ပီးသားတဲ့ဉာဏ်ပညာအရေးချင်းမရှိလူပီးသားတဲ့နှလုံးသားမရှိတဲ့သူတွေကဆက်လက်အုပ်ချုပ်သွားပြီးအနာဂတ်တွေမှောင်မိတ်သွားမှာချက်ပူပြီးကြောက်ဖို့ကောင်းတဲ့အရာမရှိပါဘူးအဲ့ဒီအရာကိုပဲကြောက်ခဲ့ကြလို့ကျွန်တော်တို့တွေတုံညာကနေစတင်ပြီးလက်နဲ့အပြည့်ဒီပလင်အစင်တဲ့အာနာယုတစုကိုတော်လှန်ခဲ့ကြတာပေးဆက်မှုအရင်းနှီးတော့များတယ်ဒါပေမဲ့အရွေများစွာနဲ့လမ်းကြောင်းမှန်မှာအခုရောက်နေပါပြီလွှတ်ချလိုက်မယ်လက်လျှော့လိုက်မယ်ဆိုတဲ့အကျွေးတွေဝင်လာတိုင်းတုံညာကနေဘလို့စခဲ့တယ်လဲအခုငါတို့မှာဘာတွေရှိနေပြီလဲငါတို့ဘာကြောင့်စခဲ့တယ်လဲဘယ်အရာကြောက်ဖို့ကောင်းဆုံးလဲပြန်စဉ်းစားလိုက်ပါမှန်တဲ့ဘက်မှာတရားတဲ့ဘက်မှာယက်တည်နေတဲ့ကိုယ့်ရဲ့ယုံကြည်ချက်နဲ့မျှော်လင့်ချက်တွေကိုဘယ်တော့မှမစွန့်လွှတ်လိုက်ပါနဲ့ဘယ်အရာမှတည်မြဲမနေပါဘူးတကောင်ရံကြီးကြော်လွန်ပြီးရင်နနမိုးတောက်ရောက်ပြီးချွန်းစမြဲပါဆိုအရေးတော်ပုံအောင်ရမည်ဝဇီဘုံအခြေခံဥပဒေ2008ခုနှစ်ပုံမှန်438ပုံမှန်ခွဲကာကြီရန်နိုင်ငံတော်ဤဥပဒေပြုရေးအုပ်ချုပ်ရေးနှင့်တရားစီရင်ရေးအားလုံးကတော်တော်ကာကွယ်ပေးတဲ့ကျွတ်ဆက်ပါတယ်ကိုရဲကိုရဲဝိုင်းဝိုင်းမောင်းမောင်းဝိုင်းဝိုင်းမောင်းမောင်းThank you.
Motherfucker.